ယုတ်လိုက်ဆိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်ပပေးသက်ကြီးအားလုံးကျမ်းမာရှင်လန်းလူရဆန္ဒပြည့်ကြပါစေဘေးရန်မှန်သမျှခင်းစင်ကြပါစေကာလဒေတာနေညရက်ရာသီဆက်ဝန်းတို့တရွတ်ရွတ်ပြောင်းလာတာယခုဇွန်လ28ဇူလိုင်3ရက်ကြာရောက်ရှိလာပြီးနတ်ခတ်ဒီဂျူဒီကံကြမ္မာဆိုင်ရာအပြောင်းလဲတွေဆက်နေရသည်ဘွားကန်သာတာပိုင်ရှင်များအစိုးအကောင်ရှောင်းရဆောင်းရများကိုကျွန်တော်ဟောကြားပြမှာဖြစ်ပါတယ်သူရာဒီဘွားတွေဆိုတာကစက်တင်ဘာ23အောက်တိုဘာ23ကြာမှာမွေးဖွားသူတွေဒီရာဒီဘွားတွေဟာယခုရတတပတ်မှာလုပ်ငန်းအသစ်လုပ်ငန်းဟောင်းတွဲပြီးနှစ်မျိုးလုပ်ရလိမ့်မယ်အဟောင်းတွေကလည်းအကျိုးပေးတယ်လို့အသစ်တွေကလည်းတူးချက်ရလိမ့်မယ်လုပ်ငန်းတွေဇက်တိုက်ဝင်လာတယ်လို့ပြင်မှန်းလာမယ်ခရီးများမယ်အကျိုးကျေးဇူးများမယ်ငွေကြေးကိစ္စတွေတိုးတက်ခိုင်မာမယ်အမြတ်များတာတွေအရောင်းဝယ်ကောင်းတာတွေစူးစမ်းလုပ်ကြတဲ့အလုပ်တွေပေါက်ရောက်အောင်မြင်တာတွေကြုံရလိမ့်မယ်မိမိစေတနာမိမိပြအကျိုးပေးတဲ့ကာလဖြစ်တယ်တတိထားမှာလျှက်စစ်ပစ္စည်းဆက်ပစ္စည်းစေဝါပစ္စည်းများအမှားယွင်းဖြစ်တတ်တယ်စာချုပ်စာတမ်းကိစ္စတွေတတိထားပါမျော်လင့်မထားဘဲနဲ့ကံကောင်းမှုတွေရှိသလိုမျော်လင့်မထားတဲ့အတိုက်ခံအင်္ဂါနာတွေရှိနေတယ်လက်အောက်ခြေကျွန်းနဲ့ကြာမကြီးလည်းဂရုစိုက်ပါမိတို့ပဲဆိုစီကမှု90ရာခိုင်နှုန်းကံကောင်းတဲ့အချိန်ဖြစ်တယ်ပို့ပြီးတော့ကန်ကောင်းအောင်ဆိုရင်တော့ဒီချိန်မှာချောကလေးရောပင်ဒီရောငွေမြင်ရောခဲရောနက်ပြာရောချင်းပေါင်းပြီးဝတ်ပါဖဏဆုပ်ထီးဆုပ်များလွတ်ပြစ်ပေးပါနတ်နဲ့ပတ်သက်တဲ့အလုပ်တွေရှောင်ပေးပါနှစ်ခွန်သုံးဆူတဲ့ပတ်လည်ထီထိုးပါမိသားစုအတွင်းမှာကိုဝင်ဆောင်အမျိုးသမီးများရောက်လာပါလိမ့်မယ်ရောက်လာတဲ့အခါမှာမောင်းမထုတ်ပါနဲ့ထီပေါက်ပါလိမ့်မယ်တတတေဝမနုဿာနံတတတေဝမနုဿာနံတတတေဝမနုဿာနံပရိစ္ဆေပါနေတိုင်းစိတ်ပါမဖြစ်မနေငွေလူကျင်တဲ့လူများငရမ်းကြောက်ဝယ်ပြီးတော့ဖိုးကြီးကြောက်တိလာရှင်ကြောက်များသွားလှူပါပြီးရင်တပတ်တွင်ငွေတွေဝင်ပြီးအမြတ်များတာတွေကြုံရပါလိမ့်မယ်သူရာဒီဘွားမိသားစုအလုံးဘေးရန်ကြမ်းမှချမ်းသာလူရာပြည့်ပါသည်